အမျိုးသမီးများမှရေးသားပေးဖို့သောနာနေရံဝတ်တရင်စကားဂျွန်လ၈ရက်ကျမတို့နှင့်ဆိုင်သည်ထာဝရဘုရားသည်ငါ၏တိုးထိန်ဖြစ်တော်မူ၏ငါသည်စင်းရဲမခံရစိမ့်လန်းသောကျက်စားရာအရ၌ငါကိုဤစေတော်မူ၏ဒါယာသောမျက်နာသို့လမ်းပြတော်မူ၏ငါဝိငင်ကိုအားဖြင့်နာမတော်အဖို့အလို့ငါတရားလမ်းထဲ၌တွေးဆောင်တော်မူ၏အကယ်စင်စစ်အကျွန်ုပ်သည်ကျေးဇူးနှင့်ဂရုဏာကိုတသက်လုံးခံစား၍ထာဝရဘုရား၏အိမ်တော်မှအစဉ်အမြဲနေရပါလိမ့်မည်။နံပါတ်23မြောက်သောစာလံအပိတ်ငယ်1မှ3ငါတို့သည်လည်းထာဝရဘုရား၏လူဖြစ်ကြ၏။အထံတော်၌ကျက်စားသောသူဆိုလည်းဖြစ်ကြ၏။နံပါတ်100မြောက်သောစာလံအပိတ်ငယ်3အိမ်ကိုဖုံဆုပ်ဆက်ဖြင့်ဆုပ်သည်မိဘချောင်းကိုကြမ်းတိုက်သည်အယုတ်များကိုကောက်လိုက်သည်လျှော်ထားတန်ထားပြီးသောအဝတ်များကိုခောက်ပြီးနေရာတွင်တွားထားသည်တန်သည့်အရာခင်းများပေါ်တွင်ထားသည်လက်လက်ဆက်ဆက်ဖုတ်ထားသောပေါင်မှု၏ရနံ့သည်အိမ်အနှံ့လေးနှင့်အတူလွင့်ပါလာသည်နောက်ဆုံးတွင်နေဝင်ချိန်ရောက်လာပြီးကျမတို့မိသားစုလေးသည်အိုးပုတ်နေကိုကျူဆိုးဖို့ရန်အတူတကွာဆူယုံကြသည်ကျွန်ုပ်၏ကျန်းစာမိတ်ဆွေစာအုပ်ထဲမှတိုးထင်းရပလအကြောင်းနှင့်ကျန်းစာအခန်းတစ်ခန်းကိုဖတ်ပြီးဒီနောက်ကျမတို့ဒုထောက်ဆူတောင်းသည်ကျမရိထုံးစံအတိုင်းကိုတော်ဤဆူတောင်းချက်ကိုရွတ်ဆိုခြင်းဖြင့်ကျမရိဆူတောင်းဝတ်ပြုခြင်းအချိန်ကိုအဆုံးသတ်သည်ကျမရိနှစ်နှစ်ခွဲအရွယ်သမီးလေးအစိုးပိုင်တော်ခွင့်နှင့်ဘုံတကူအာနုဘော်သည်လော်ရီဘေဘီအမေနှင့်အဖေအဆက်ဆက်ကိုတော်၌ရှိပါ၏အာမင်ဆိုသည့်ဆူတောင်းတန်ကြရသည့်အခါကျမပြုံးမိသည်ကျမစဉ်းစားသည်ဒေမန်ပါလာကျမတို့ထိုရာကိုမှတ်မိသည်ဖြစ်စေအတိအမှတ်ပြုတ်သည်ဖြစ်စေကျမတို့သည်သူနှင့်ဆိုင်သည်ဤကဘာလောကကြီးနှင့်သူအแทးတွင်ရှိသောအရာရာတိုင်းကိုသူဖန်ဆင်းသည်ကျမတို့သည်သူနှင့်ဆိုင်သည်မှာတန်တရားရှိเสียမှာဖြစ်နိုင်ပါကျမတို့နှင့်ဆိုင်သည်ကိုအထူးအမတ်ရစေသည်မှာအိုးပုံနှင့်ဖြစ်သည်ကျမတို့သည်သူဤလူများဖြစ်ပြီးအထံတော်၌ကျက်စားသောသူဆိုလည်းဖြစ်ကြသည်ဆိုသည်ကိုသူထင်းပုံပြင်ကကျမတို့အားပြောပြသည်သူဤလက်တော်ကနေကျမတို့ကိုကိုကျမတို့မကြာခဏဆိုသလိုပင်စိုးရင်ပြီးကျမနေကျမတို့ဟန်ဖြင့်ထိုအရာကိုဖြစ်ရှင်းပြုလုပ်ဖို့ကြိုးစားကြသည်နေ့စဉ်ပင်ကျမကိုကျမသတိပေးရသည်မှာကျမသည်အထံတော်တွင်ကျက်စားသောသူဆုထဲမှတဦးဖြစ်သည်ဆိုခြင်းဖြစ်သည်ကျမသည်အချစ်ခံရပြီးသူဤကယူဆိုင်ခြင်းလည်းခံရသည်သူထိန်နောက်သူလိုက်ပြီးကျမအတွက်ထောက်မပေးသည့်ချမ်းသာထဲသို့ဝင်ဖို့ရန်ကျမရောက်ရှိလာပြီ